โอ้มิงลาบาสวัสดีค่ะมังงะสวัสดีเราทีนี้อ่ะတော့นิซันก็เลยไลน์ปอมาตัวများดิซ้าเนี่ยอ้าจะลงเลยนิซันเลยซ้าปะတော့มาอะคูอ่ะจ้ะนิซันซ้าได้หาเลยซี้ไม่จี้อยู่เนาะแล้วถ้าจ้ะတော့มุนยูยาแชทเลยป่ะเนาะถ้าฮินเลยป่ะเนาะมุนยูยาฮินเลยป่ะเนาะทีนี้อ่ะนิซันซ้าปะมาဖြစ်ပါတယ်ถ้าจ้ะတော့มุนโลกับไลฟ์ป่ะเนาะญาติมาโลဆိုရင်တော့งานแน่ဖြစ်ပါတယ်ဒါလည်းဟိုဟာมุนโลချက်ထားပါเนาะပါဘယ်လိုပြောမှာလဲมุนဟင်းပါဒါကြတော့ဟိုမယမ်းပြားနေပေါ့เนาะချင်းချင်းဆက်ဆက်လေးနဲ့ချက်ထားပါတယ်ဒါအမေလည်းຢာเนาะအမေလည်းຢာเนาะနောက်တော့ဒါကြတော့จัตตาဟင်းဖြစ်ပါတယ်ဒါလည်းมุนချက်ပဲဖြစ်ပါတယ်နေဆန်းတငယ်ချင်းအိမ်လာလို့ရှင်အမြဲတမ်းအမေချက်ကျွေးနေတဲ့จัตตาဟင်းလေးပေါ့เนาะအရန်ကောင်းတာရန်စားကောင်းဒါလေးမွန်ချက်ပဲဒါမယမ်းပြားနဲ့ချက်ထားပါတယ်မယမ်းပြားနဲ့မိုးမြော်တီးလေးပေါ့နော်ဒါဆက်ဆက်ချင်းချင်းလေးနဲ့နော်ဒါကြတော့မသိရင်တော့လေဟောပါလဲကြွယ်ချီးလို့ပဲဒါကြတော့ချင်းပေါင်းကြော်ဖြစ်ပါတယ်အရန်စားကောင်းတာနော်နီဆန်တို့ငငယ်တော့ဆိုရင်ခြံမှာပဲအမြဲတမ်းနေရဆိုတော့လေဒါလေးကအမြဲတမ်းစားနေကြပဲပြီးလို့ရှိရင်တော့နီဆန်တို့ကဟင်းကောင်းကောင်းမလို့ဒီငါပိတ်ရှိရင်တော့ရပြီအခုကကြတော့ဒါကလေမုံမုံဒါကလေမုံမုံငပိထောင်းပေါ့နော်ဒါကကြတော့လေငပိတွေကိုဘာလဲမသိဘူးထောင်းတာတယ်အမေကပြီးလို့ရှိရင်ဒါလေးနဲ့ငပိနဲ့ဘာနဲ့လဲစပလင်နဲ့ငပိနဲ့စပလင်နဲ့ထောင်းတာပါတယ်နောက်တော့ဒါလေးကကြတော့တခွာတိနဲ့စားပါကဲအခုစွဲမယ်နော်ကဲစားပါမယ်ဒါလေးကိုတခါလေရောသမမွေလောက်လိုက်မယ်နော်ဒါလေးအရန်စားကောင်းတာဘာလဲငနှက်ကိုလေတော်တော်လေးကောင်းတာအခုကလေထိုင်းကတငငချင်းနေကြည့်နေလို့ရှိရင်တော်တော်လေးကိုတရေကြပါတိလားတရေမျိုးတမတိလားတော့ဆိုတော့ထိုင်းကလူတွေတော်တော်စားချင်နေတာထိုင်းပြန်တဲ့လူတွေဆိုရင်တော့အိမ်ရောက်ရင်တော့ဒါပဲစားချင်ဒါပဲစားချင်တာအရင်စားကောင်းတာကဲဒါလေးကိုစားမယ်ငါနဲ့ငါနဲ့နဲ့ရင်စားမယ်အရင်ကောင်းလားငါနှက်ကအရန်စားကောင်းတာမွန်ပြင်းနယ်လာလို့ရှိရင်ဒါလေးကျွေးမယ်နော်ဟွန်းချက်တာချက်တာလीချက်တာမွန်ချက်ပေါ့နော်ချက်တာမွန်ချက်ကအရန်နာမည်ကြီးရယ်စားကောင်းတယ်ဟွန်းပြီးရင်နော်သူ့ဆရာလေးနဲ့ငပိနဲ့อื้อหืออืออะยังก้องอ่ะชิงปองจอยังก้องอ่ะชิงปองจอชิมปองจอยังก้องเลยยังซาก้องเลยตางันแน่งันแน่ปะมั้ยพี่มันแน่กว่าเอ๋อเลยยังก้องดางันแน่ยังซาก้องดาอะสู้อะคู่สิงดาชินชินซะซะลีนะยังก้องดาดิมังคะเนี่ยยังก้องดาซาบิเยกูมาแชมลาก็จานี่พี่สอเลยแชมมาทะมิ้นล่ะซ่าล่ะอะคูอ่ะอะมีแชปไปท่าล่ะฮิมสอล่ะအမေလည်းရာအကောင်းဆုံးပဲ။ပေးဆိုင်မကောင်းကောင်းပေးဆိုင်မကောင်းကောင်းအမေလည်းရာလောက်တော့မနိုင်ဘူး။မွေးလည်းရာတော့မလိုက်နိုင်ဘူး။ငါနဲ့အရင်ကြိုက်တာ။ချင်းပေါင်ကြော်ဆိုအသေးကြိုက်တယ်ဒီစမ်းတော့ရိုက်ကွေးရေးသွားရင်လေချင်းပေါင်ကြော်ကိုကားထဲမှာအများနဲ့ထည့်တာချ
先帮赵信一下呗。嗯哼，啥子呢？蒙车队也很高的，蒙车队个底价叫做清清色色的蒙车个。公位，摆地位。不一样都，这大门车，阿家上呗，不一样那溜，沙不一样变态，沙不同态，搞掉车呗，不是。ส่วนนี้มันซาเต็มปุ๊บแล้วในอายาไปอ่ะงั้นแน่นเนาะอยู่เลยมัวมัวงั้นแน่มุนเช็ดเช็ดจิอายังกังด่ะไม่ยังพี่อายะหูมีอดีอ่ะตุยเก๋ยูไออืมพี่บีสาบีว่าพี่ยังกู้เราไหมพี่ว่าพี่ไปพี่ว่าสาบีตู้เสียงับพี่เนี่ยยาตาพี่ส่งอ่ะกดแกซาบีเยชัวเมก้าวชัวเมตัวเรากูใช่ไหมก้าวชัวใส่เลยมันพูดอยู่สุดหรอถ้าเป็นซาบีอย่างก้าวบลูชัวเลยสุดหรอจริงเนาะไปจัดตัวจริงเนาะแกก้าวชัวเมไปจุ๊ก้าวหลังสิต้องก้าวให้ชัวไปเนาะเข้าไปสิเข้าไป